Okay guys ဒီနေ့ဗီဒီယိုထဲမှာတော့ Steel and Brain ကိုစောပြသွားမှာဖြစ်ပါတယ်ဗီဒီယိုကိုရေးစင်းကူလိုက်ရအောင်ဆိုတော့က Let's go bro ကျွန်တော်အဲ့ဒီလား bro တို့ဒီ event ကိုစော့ပြရလားကျွန်တော်ကမစော့ရသေးဘူးဗျ Okay ချက်စားမလား Okay guys အခုတော့စာပါတယ်တော့ရောက်လို့လာရွယ်ဖြစ်ပါတယ်ကျွန်တော်ကဒီ game ကိုမစော့ရတော့ကြာပြီဘာလို့ဒါမှကျွန်တော်ဒီပါဒီ brain rock god တွေကိုကျွန်တော်ဒီ set တွေကိုကျွန်တော်ထည့်ထားပါတော့ဆိုတော့ဘာကောင်ရမလဲအဲရောကောင်းမှမန်းခဲ့ပြီနော် Okay ဖွင့်ကြည့်ရအောင်ဖုန်းဖြုတ်အာဒီကောင်ကြီးပဲဒီကောင်ကိုကျွန်တော်ရတာဘယ်နှခေါက်ရှိနေလဲမသိဘူးမကြိုက်ဘူးဗျာပြောရမယ်ဆိုရင်တော့တဘောကြားတဲ့ထဲတော့ပါတော့မပါဘူးဒီကောင်Oh guys we were စက်ခွန်ပါအော်ဒီမှာညောနော် bro Okay ဒီကျွန်တော်ဟိုနေ့ကလွတ်သွားတယ်ပေါ့နော်ဒီဥစ္စာကျွန်တော်ဟိုနေ့ကလွတ်သွားတယ်အဲ့တော့ကျွန်တော် Okay ပါဒီ 2ALS လား 4ALS လားမသိဘူးကျွန်တော်ချက်တော့ကြည့်ရတယ်ဦးမယ်အာဒီမှာမဟုတ်Oh my god oh bro ခောက်ကြီးပါလာရောအော်ကျွန်တော်အခုမှစော့ဘူးလား Wow www Oh my god ပါလာတယ်မိုက်ရဗျာကျွန်တော်ဘယ်လိုပြောပလဲသူများရာဒီ Steam ရော live stream လုပ်တယ်ကျွန်တော်ကတော့အဲ့ဒါကိုကျွန်တော်ဘာမှမဟုတ်ဗျာဒီတိုင်းတက်သူတို့မောဆော့ရထင်တာဗျာမောမဟုတ်ဘူးဗျာတကယ်တော့ Wow ခောက်ကျွန်တော်ဒီခောက်ကိုနောက်ဗီဒီယိုမှာကျွန်တော်သူများဗီဒီယိုတွေမှာလိုက်ကြည့်ပါမယ်ကျွန်တော်ဒီကဗီဒီယိုစတင်တာပါအဲ့တော့ subscribe လုပ်ပေးကြပါဒီ 2ALS နဲ့ကျွန်တော် 4ALS လား 2ALS ရောတော့ပြန်ကြည့်အောင်ပါဒီ 2ALS နဲ့ကျွန်တော်ဘာ brain ရောရလာမယ်ဆိုတော့ကျွန်တော်ကြည့်မယ်ကျွန်တော် revamp ထဲမှာတော့ try လားပေါ့နော်ဟုတ်ပါ try လားလိုပါတယ်ဆိုတော့ revamp တော့မတော့ဆောက်တပါရီတော့ guys တပါရီတော့14မိနစ်ပါရီတော့မသိပါဘူးကျွန်တော်ဒီ game ကိုမစော့ရတာကျွန်တော်ဟိုနေ့ကြရဗျာကျွန်တော်ဟိုကောက်ပြောင်းဒီကောက်ပြောင်းဆိုတော့သူကဘယ်လိုမလဲဒီ game နဲ့ကိုတစ်ချက်ပေးမဝင်နေဘူးဗျာတည်မလားအဲ့တော့ကျွန်တော်ဒီထဲကပြန်ဝင်လို့ရသွားဗျာဒီပေါ့နော် Okay ပါကျွန်တော်ရင်တော့ဗီဒီယိုတင်တယ်ဗျာဒါမှတင်ဒီဗီဒီယိုမတင်မနဲ့တခြားဟိုပတ်မှာတော့တင်သွား Okay ချက်ဆောင်မနေအောင်ကျွန်တော်ပြောပြမယ် bro ကျွန်တော်ရဲ့ comment မှာဒီခောက်ပေါ့နော်ဒီခောက်ရေးလာခဲ့ပြီးကြပထမကျွန်တော်ဒီကောင်အရင်ရတယ်ဆိုရင်ပထမမှန်တဲ့သူဒီကောင်ပေးမယ်ဒုတိယမှန်တဲ့သူကြတော့ကျွန်တော်ဒါဒီဒူးပေးပါမယ်တတိယမှန်တဲ့သူကတော့ဒီကောင်ပေးပါပဲကျွန်တော်နာမည်မသိဘူးပြပြီးတော့ဒီယတိကလောက်ဆယ်ကောင်ပေးပါမယ်ဒီကောင်ကျွန်တော်တော်မုန်းပါတယ်ပြီးတော့ဒီ glide boost method c go version လည်းပေးပါမယ်ပြီးတော့ဒီ lava ကစာတူနေတာပေါ့နော်ဒီအဖြစ်တယောက်မှန်တဲ့သူတွေကိုကျွန်တော်ပေးသွားမှာဖြစ်ပါတယ်ဟောနော်ဆို keyway မှာပါချင်ဆိုရင်တော့အခုပဲကုတ်ကတုံးကြီးဖြစ်နေ keyway ထဲမှာပါချင်တယ်ဆိုလို့ရှိရင်တော့အခုချက်ချင်းပဲခောက်ပြီးရေးပေးကြပါမှန်တဲ့သူကိုကြတော့ကျွန်တော်ဒီကောင်ပေးမယ်ပထမမှန်တဲ့ကောင်ဒီကောင်ပေးမယ် Okay ပါဒီကောင်ပေးမယ်နောက်ဒုတိယမှန်တဲ့သူဒူးပေးမယ်ကျွန်တော်ခုနပြောခဲ့တဲ့တိုင်းပဲပေါ့နော်ဘာမှမရှိပါဘူးမဲ့ဒီကောင်းတယ်ဆိုလို့ဒီ
ဒီကောင်နဲ့ပဲကောင်းပါတယ်ဘရိုမြမမရေးတော့မြမရေးကျွန်တော်အကောင်လုံးကိုဆက်တယ်ထည့်လိုက်လို့ဒါပေမဲ့ပြောလို့ပြောတာမဟုတ်ဘူးဗျာဒီဆက်ကလေတိတ်ပြီးတော့မကောင်းဘူးဗျဘာဖြစ်လို့လဲဆိုတော့သူတို့ Christmas ကြီးပဲလာနေတာဗျာ Christmas ကြီးပဲပေါ်နေကျွန်တော်တိတ်မကြိုက်ဘူးကျွန်တော်ထည့်ပြမှာဗျာကျွန်တော်ပြမယ်ဟုတ်ဒီကောင်မဟုတ်ပါဘူးဒီမှာကျွန်တော်ပြမယ်နော်ဒီဒူးကျွန်တော်ပြစမ်းပြတိတ်ပြီးတော့မကောင်းဘူးဗျာဒီလိုကောင်းကြီးပေါ်လာမှာမဟုတ်ဘူးဗျာဒီကြည့်တွေ့လား Christmas ကောင်းကြီးပဲပေါ်လာတာကျွန်တော်တိတ်သဘောမကျဘူးပေါ့နော်သဘောကျတဲ့သူတွေရှိရင်တော့အောက်က comment မှာရေးပြီးတော့ပါကျွန်တော်ဗီဒီယိုရှေ့သွားပြီ6မိနစ်လောက်ရှိပြီဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီခောက်ကိုလည်းကျွန်တော်ကိုအောက်က comment မှာရေးပေးပါမှန်တဲ့သူတွေကိုကျွန်တော်ခုနပြောခဲ့တဲ့အတိုင်းပဲ brain rot ပေးပါမယ်ဟုတ်ကဲ့လားဒီ brain rot ပေးပါမယ်ဆိုတော့အားလုံးပဲ bye